ရန်ကုန်မြို့ကပြည်သူတွေအနေနဲ့မြို့ပြထိမ့်သိမ်းရှောက်ရှောက်မှုတွေနဲ့အနာဂတ်ပုံရိပ်တွေကိုစိတ်ကူးပုံဖော်နိုင်မဲ့အခွင့်အရေးတရက်ဖြစ်လာစေရေးအတွက်ရည်ရွယ်ပြီးဒီဇင်ဘာ10ရက်နဲ့17ရက်နှစ်ရက်တာရန်ကုန်မြို့မဟာဗန္ဓုလလန်နဲ့ဗန်လန်းတောက်လျှောက်မှာညနေ 9:00 ကနေည 9:00 အထိဖျော်ဖြေပွဲပြပွဲနဲ့တပ်ဝင်လှုပ်ရှားရန်ကုန်မြို့ဤလမ်းမများအစီအစဉ်ကိုပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။ပွဲအစီအစဉ်တွေမှာညအလမီများထွန်းညီခြင်းလမ်းတလျှောက်ဖျော်ဖြေပွဲတွေလက်မှုပစ္စည်းအယောင်းဆိုင်တွေပြပွဲတွေနဲ့သမိုင်းဝင်အစားအုံတွေကိုလမ်းလျှောက်လည်လာခြင်းစတာတွေပါဝင်ပြီးဝင်ကြီးအခမဲ့နဲ့ကြည့်ရှုနိုင်မှုစီစဉ်ထားတယ်လို့သိရပါတယ်။လမ်းဘေးတလျှောက်ကပြဖျော်ဖြေတင်ဆက်မှုတွေမှာတော့အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ကကျောင်းသားကျောင်းသူတွေနဲ့ပညာရှင်တွေကရိုးရာအကာတွေတေဂီတာတွေနဲ့ပြောပြတင်ဆက်သွားမှာဖြစ်တယ်လို့သိရပါတယ်။အကအမျိုးအစားတွေကတော့ရှမ်းရိုးရာအကပသိမ်ထီးအကရုတ်သေးရုတ်အကမိုးစာပြောဥရွှေရိုးဒေါ်မိုးအကအပြိုတော်ရင်အကချင်းအလခက်ဖျော်ပြမှုအခြားဖျော်ပြမှု10မျိုးပါဝင်တယ်လို့သိရပါတယ်။တမိုင်းဝင်အစအုံတရားရုံးချုပ်နဲ့လမ်းတွေကိုညအလမီတွေထွန်းညှိသွားမှာဖြစ်ပြီးတပ်ဝင်လှုပ်ရှားရန်ကုန်မြို့ဤလမ်းမများဖွင့်ပွဲကိုဒီဇင်ဘာ10ရက်ညနေ 9:00 ဤမဟာဗန္ဓုလပန်းချန်ရှိမှာပြုလုပ်သွားမှာဖြစ်ပါတယ်။အဲ့ဒီဖွင့်ပွဲကိုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်နဲ့တိုင်းဒေသကြီးဝန်ကြီးတွေဂျပန်သံအမတ်တွေနဲ့ဂျိုက်ကာကိုယ်စားလှယ်တွေနဲ့အခြားဌာနဆိုင်ရာတာဝန်ရှိသူတွေကိုဖိတ်ကြားထားတယ်လို့သိရပါတယ်။အဲ့ဒီပြပွဲကိုအကောင့်ထဲပေါ်ဆောင်ရွက်တဲ့အဖွဲ့အစည်းတွေမှာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့စီမံတရားရေးကော်မတီနဲ့ Japan International Cooperation Agency ဂျိုက်ကာတို့ဖြစ်ပြီးတွဲဖက်လှုပ်ဆောင်တဲ့အဖွဲ့အစည်းတွေမှာရန်ကုန်မြို့ပြအမွေနဲ့ထိမ့်သိမ်းစောက်ရှောက်ရေးအဖွဲ့ရန်ကုန်အနောက်ပိုင်းနီးပညာတက္ကသိုလ်နီးပညာတက္ကသိုလ်တန်လင်းနဲ့အခြားအဖွဲ့အစည်းတွေပါဝင်တယ်လို့သိရပါတယ်။ဒီသတင်းကိုစံထွေညူဘျူရိုကချိုလွင်ဦးကပေးပို့တာဖြစ်ပြီးကျွန်မအီလွင်ကတင်ဆက်တာပါ။